ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်နေကြတဲ့ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တိုင်းပြည်အောင်မအေးချမ်းဘောဗျာအားလုံးပြည်တဲ့တိုင်းကိုဆိုးလာကိုဆိုးလာဆိုတာရခင်ကကျွန်တော်တို့ကဒီဒီရင်းစစ်ကြီးပြီးဆုံးဖို့ပေါ့လေနော်ကျွန်တော်တို့တိုင်းမှာလွတ်လပ်ရေးနဲ့အတူဒီလက်နက်ကပြစ်ပခတ်ပြဿနာပြည်သူစစ်ဘောဗျာခတ်တက်တက်ပြောလို့ဆိုရင်တော့အချို့ကလည်းပြည်သူစစ်လ
lady ဖြစ်နေတာကျွန်တော်တို့ပြီးဆုံးဖို့အတွက်စူးစမ်းခဲ့ကြတယ်ဆယ်စုနှစ်တွေအများစွာကြာပြီအစိုးရအဆက်ဆက်ပေါ်လေနာဝတနာပါဟိုဘက်သမရယူသိမ့်စိအဲဒီလိုမျိုးပေါ့စူးစမ်းခဲ့ကြတာစူးစမ်းခဲ့တဲ့အခါကျတော့အထက်လက်အောင်မြင်တယ်ဗျကျွန်တော်ငယ်တော့ကတနတ်တန်တွေကပြောပြခဲ့ပြီးပါလိမ့်เนาะဒါပေမဲ့အဲပတ်သက်စကူ20လောက်ကြာတိုင်းပြည်ကကျွန်တော်တို့ထိသားပြောတာပါခုနကတော့ငင်းငင်းရေးညှောက်ရတာတော့မဟုတ်ဘူးသို့တော်လည်းပဲဂျင်ဒါမန်အဂရီမန့်ပေါ့လေနော်အဲအပြစ်ခံရစေးပညာနဲ့ပြည်ပြည်နယ်ကြီးကတော်တော်အေးချမ်းသွားတနတ်တန်တွေတိတ်ပြီးတော့မှအဲလမ်းမဆက်သွဲရေးဆက်သွဲရေးတော်တော်ဖွံ့ဖြိုးတိုးတက်သွားအချင်းတွေတော့ကောနောက်ဆုံးခင်ဗျားတို့အားလုံးသိတဲ့တိုင်ပဲ NCA လက်မှတ်ထိုးတဲ့အစ်စ်နေပါလေဖြစ်လာတော့တိုင်းပြီအဲနောက်တော့ဒေါ်စန်းစုကြည် NLD အစိုးရ9နှစ်တာဝန်ယူတာကျွန်တော်ကိုယ်တိုင်လည်းပြောပြီးပါတယ်ဒီမဲတဲ့တာမဲတဲ့တာဒီလိုဗျဒီဒေါ်စန်းစုကြည်ပေါ်မှာလူတိုင်းကလည်းမျှော်လင့်ချက်ထားတဲ့ကကျတော့ကျွန်တော်ကတော့သူများငင်းငင်းရင်းနဲ့ပတ်သက်ပြီးတော့ပေါ့ဗျာနော်သူပါတယ်များဆွမ်းဆောင်နိုင်မလဲတိုင်းပြီးဖွံ့ဖြိုးတိုးတက်ဖို့ဒါမျိုးပေါ့သူပေါ်မှာเออดีตายแล้วแล้วนักไก่อภวยสิเนี่ยตู้บ่มาซ่องโอ้บาคอมเลยอะขุนอยู่บ่ซ่องนี่ล่ะเออเจตนามันมาเนี่ยซ่องนี่ล่ะတော့ไม่ติบ่เปียจนว่าไอ้อะไรแท้เปียတော့ไม่กล้าสรว่าตู้บ่มาแล้วไอ้อะไรนี่ขึ้นน่ะคิดတော့ไอ้บ่นี่ตูเนี่ยบลาบลูซียุ่งได้มั้ยสุบิแล้วไอ้หลุไส้กูชื่อเลยเปียกูโกไรไอ้หลุชื่อเกราสรว่ากันไม่กล้าอย่าตายนี่อ่ะပေါ်ပြောမှာအခြေအနေဆိုးရတာပေါ့ NLD အစိုးရဒေါ်စန်းစုကြည်ငားနဲ့လုံမကြိုက်မာတွေပေါ့ဗျာတကယ်တမ်းကျတော့နိုင်ငံရေးမပန်းတတ်တာဘလို့လဲတော့မသိဘူးအသေးကြတာတော့ NLD အစိုးရရဲ့လုံမကြိုက်မာတွေလို့ပဲပြောရမှာဘာကြောင့်လဲဆိုတော့ခင်ဗျားတို့အဲ့ဒါကိုလက်မခံလို့မရအောင်နော်ငင်းလို့လည်းမရအောင်ဘာကြောင့်လဲตุ๊ละแค่มาဖြစ်တာ NLD เนี่ยหน่วยပြီးတော့มาဖြစ်တာ NLD အစိုးရလက်ထက်มาဖြစ်တဲ့အတွက်ကြောင့်မို့ဒါသူ့မှာတာဝန်ရှိတယ်ဆိုတာပဲကောင်းတာပဲပြည်ခင်ဗျားတို့အဲဟိုစစ်တပ်ကိုပုံချလာတော့ဘယ်သူပုံချလာတော့ဒါတပိုင်းသို့တော်လည်းပဲတေးကြတာကခင်ဗျား NLD အစိုးရ NLD အဲဒေါ်စန်းစုကြည်ပေါ့လေตุ๊ละแค่มาအဲဒါတွေဖြစ်သွားဖြစ်သွားတော့ဒါသူ့မှာတာဝန်ရှိတယ်ဗျအထက်တော့တာဝန်ရှိတယ်ဒစိမ့်တစ်ပိုင်းတာဝန်ရှိတယ်ဒါသူ့ရဲ့နိုင်ငံရေးမပါနာမှုဖြင့်ဖြစ်မဲ့လုံမကြိုင်မှာတခုတော့လေနော်စေတနာအမားလားဒါမျိုးပေါ့ဒါတော့ကျွန်တော်ချစ်ချင်းအဲထင်းထင်းပြောတာပေါ့လေနော်ထင်းထင်းပြောတာဆော့ဆော့ပြပြပြောပြောပြောရင်လည်းရတယ်တိုးတော့လည်းပဲအဲအဲ့လိုမျိုးတော့တိတ်မပြောချင်ပါအဲ့ဒါကိုကျွန်တော်ကငင်းလို့လည်းမရဘူးလက်မခံလို့လည်းမရဘူးဒါတွေကအမှန်တရားပဲတမိုင်းမှာဒီတိုင်းပဲအဲတမိုင်းကြီးထိုးမှာပဲမှတ်တမ်းအဲ့ဒီတိုင်းပဲတော့ဘာကြောင့်လဲဆိုတော့သူ့လက်ထက်မှာဖြစ်တာအဦးသိန်းစိန်လက်ထက်မှာဖြစ်ရင်ဒါဦးသိန်းစိန်မှာတာအောင်စီတယ်ဒါဟိုနာတော့ဦးသိန်းစိန်အစိုးရစံခိုင်အစိုးရပေါ့လေအဲသူ့မှာတာအောင်စီသူ့လက်ထက်မှာဒီလိုဖြစ်ရင်သူ့မှာတာအောင်စီဘာကြောင့်လဲတိုင်းပြည်ကတော်တော်အခြေအနေကကောင်းမဲ့တော်တော်ရွေးနေငြိမ်းချမ်းရေးဖြစ်စဉ်ဆိုလဲတော်တော်ခကြီးကပေါ့နေကျွန်တော်တို့မမီတလောက်ပြောရအနည်း20လောက်နေပါကရင်ပြည်နယ်ကြီးကတနတ်တန်တွေတိတ်သွားဟာခင်ဗျားသိပါကရင်ပြည်နယ်ကြီးဘယ်လောက်ဆိုလဲဆိုတာကရင်ပြည်နယ်ဆိုလို့သိဘယ်သူမှမလာခြင်းကျွန်တော်ဝန်ထမ်းဘွားနဲ့ကရင်ပြည်နယ်ထဲမှာနေရပါကြလို့ဆိုတော့ကရင်ပြည်နယ်ဆိုဘယ်သူမှမလာခြင်းဆိုလို့အဘယ်သူမှမလာခြင်းတော့သူ့ပြည်နယ်သားတွေပဲသူ့ဟာသူသူတို့အဆိုသူတို့ခံဆိုကျွန်တော်တို့ပဲဒီမှာတယ်သိမ့်မထည့်အဆိုထဲမှာပဲထားတယ်
ไอ้บ่เลยกบนี่แหละตั้วกูปุ่นยวยนี่ลุกไปอ่ะดิโลเว้ถ่าไล่ตะบ้อถ่าบ่าบ่าเจ้าเลยซะรอตีนบีไหนอ่ะตีนบีเลยสุดแล้วอันน่ะจ้องอยู่ล่ะโซ่เลยโหงเงินรัวสุดตื้อล่ะดิพันกอเล้ไปบ่ารู้กอเล้จ้องอุดีล่ะไอ้มันละหน้าจีฉิบิ๊ดตีตาได้บ่าอย่างผิดพันไม่รู้เลยไม่รู้มีเลยโซ่เลยดังแม้อนิเนเสร็จแล้วตะหน้าตันนี่ตึก ไอ้เราเกยมีนาตาเนี่ยอเสชันอะกอลงแล้วมันเสร็จไปนี่อกงกองอ่ะไอ้นี่อฉินเนี่ยนี่ถ้าเกยมีนาคู่เนี่ยเนี่ยไปไหนสิไม่รู้เปล่าอินเนอร์ดิอสุยะงานเนี่ยตัดละอะกูเค้าเนี่ยรู้ด้วยได้มั้ยอกงลงเปลี่ยนผิดผิดได้เพียงบาเปลี่ยนเลยตะบงอพ้วยนี่น่ะกูละล่ะเปียเค้าเนี่ยรู้ที่ PDF ส่วน ตะคงตะคว่ตูล่ะเงี้ยๆเนี่ยอาศิโอไม่ยอมได้อยู่อนาโอไม่โหเจ้าได้ลองจ่าเลยอยู่ขึ้นป่ะตายนี่อ่ะเค้าเนี่ยรู้ถ้าอินเลดี้อสุยามาตามสิเค้าเนี่ยตาบ่ไม่สิโลยิงโลไม่อ่ะบาเจ้าตูเล่ถ้ามาเพิ่นน่ะเค้าเนี่ยอาสิตาอานาเทนโลอานาเทนโลตะเกยตาไปเปียวเนี่ยบาเจ้าขึ้นเลยเอ้ไอ้อินเลดี้ลงมาไก่มาขึ้นโล ตาวสิเนี่ยเค้าเนี่ยเอเนอร์จีเอเนอร์จีอโซยามาตาวสิเนี่ยตาเค้าเนี่ยรู้ญีนลงไม่เอาแล้วมะคันลงไม่เอากวนงารู้ปาร์ตี้งารู้ไปตาปาร์ตี้โหฉิดตายะเอเนอร์จีอโซยาเค้าเนี่ยรู้เนตตะเม็ดนูละยะโดนซันซุจิโหเนตตะเม็ดนูละยะไอ้ซามะสิดาเวมาละมาละเวอะมาเอาเลยเล็กขันมั้ยฉิดตาตะคู่เดเนี่ยไต่ตาลงสู่แล้วไม่เอาเลยเค้าเนี่ยรู้ไอ้อะไรเป็นว่าคนคนอยู่เค้าเนี่ยรู้มีบ้านเนี่ยมาเนี่ยมาเว้ย มีบ้านเนี่ยมากูตาตะมีโหฉิดเลยตาตะมีฉิดเลยตอนตาตะมีหลุดได้อกลงเค้าเนี่ยรู้ลักษณะมันหมดมาราสิเค้าเนี่ยตนนี่ซ้อมมาอ่ะดามาได้ดามันมันโหอะไรมาล่ะอกลงแม่เค้าเนี่ยรู้หนีไปลั่นญาปิว่ะดีแต่บ่เว้ยฉิดตาตะคู่เนี่ยเค้าเนี่ยอกลงแล้วอกลงมันไม่อยากเลยอกลงทุกข์ยากกว่าดีใจมั้ยเอเนอร์จีอสูรยาเค้าเนี่ยรู้ เนี่ยตะดาเปียละกันดาเปียบาดอซันจิโอฉิดตาเปียเนี่ยหนูล่ะยะอกลงยะอะสิ้นดีเลยอ่ะโดดๆเลยเวอะมาอะมาเวนี่อะไม่เอาหนูรู้อ่ะบาเวละลงมันไม่อยากอะเราไม่อยากอะอะกระบาบาเลยไม่สิไอ้เราบาเปล่าเลยเอเนอร์จีอสูรยะละแท้มาเออะคูตายนี่เนี่ยญิงญะเยยะเออเอเนอร์จีเยลงมาไก่มาอสูรยะเย ปาร์ตี้แล้วเปลี่ยนมาอสูรยะนี่มาดอซันซุนี่ขึ้นมาบ่เนี่ยอกลงป่าวนปัดตัดเอาตัวเนี่ยลงมาไก่มาฤาเจ้าตัวเนี่ยญาติเพิ่นหมู่เจ้าลงไปมาบ่เนี่ยตัวเนี่ยเปียวมาเค้าเนี่ยนึกหน่าเอาเปียวมาอำมันเตียเอาเปียวเอ้าเค้าเนี่ยรู้ลักษณะมันแล้วไม่คันลงไม่อยากเค้าเนี่ยรู้อินเนอร์ดีอ่ะอาเป้นี่แหละปะยัยตะฤอกลงแล้วลักษณะมันย้ําเลยสรเค้าเนี่ยรู้เปลี่ยนสิ้นซาบ่ ตอนนี้แหละแลนจาวเปลี่ยนสิ้นซางาတို့อ่ะออดาတွေอ่ะငါတို့အားနဲ့တကြောက်ဖြစ်တယ်ခုနကတော့အတန်းနဲ့တော်လန်ရေးအကြောင်းမပြောအာမတော်လန်နေလဲကျွန်တော်ခင်ဗျားတို့မချမ်းမပြီတော်လန်နေလဲမချမ်းမပြီဒါပေမဲ့ခင်ဗျားတို့ခုနကတော့ပြည်သူတွေကိုတပ်ဖြတ်နေတာတွေခုနကတော့နိုင်ငံဝန်ထမ်းတွေတပ်ဖြတ်နေတာတွေယဟန်တန်းငါတွေတပ်ဖြတ်နေတာတွေဟောလာတရားတွေမိုင်းခွဲပြစ်စီတာတွေဆက်တယ်ပေါ့အမှန်လမ်းနေပြ
ဆိုရတာအမျိုးမျိုးပေါ့ဗျာခင်ဗျာအဲ့အရာကနာတော်လာရေးနဲ့ပါဆိုင်တယ်အဲ့အရာလုံးတဲ့နဲ့မလုံးတဲ့ဆိုတာခင်ဗျားတို့အင်ရဒီခင်ဗျားတို့ကိုယ်ပြန်စဉ်းစားခင်ဗျားတို့အပြစ်ပြောနေတာမဟုတ်စဉ်းစားမှာကိုချပြတယ်ငါတော့အလူကန်နေထဲနေတဲ့လူတွေခင်ဗျားတို့အဲ့မကောင်းဘူးခင်ဗျားတို့အားပေးနေတာခင်ဗျားတို့မှာเออคุณน่ะเราก็เปลือยตัวเลยกูหอกกูจ่ายตากูนิดตะลุยได้ไอ้บ่มาอะเป็ดไม่เปลืออะกูจนเราแล้วจนเราเปลือจนน่ะจนเราเปลือได้เค้าเนี่ยเจ้าคุณน่ะก็ไอ้เลซ่าไปรู้ญาลิซ่าไปประมาณนี้แล้วเปลือไม่ชิงจ้าหรอกดิเค้าเนี่ยอะกูจนเราดิมาเปลือเนี่ยไลฟ์ตะไหนแล้วพี่รอมาเค้าเนี่ยชิงจ้าแล้วตะคูก็ไม่ป่าว
တော်တော်လေးခင်ဗျားတို့ကဒီမှာလာချင်းချောင်းအဲ့တော့ခင်ဗျားတို့မှန်လာကျွန်တော်မှန်လားကိုယ့်ကိုစဉ်းစားပါဒါကိုပြောချင်တယ်ကျွန်တော်လည်းကျွန်တော်ယုံကြည်ရအောင်ပြောမယ်ခင်ဗျားတို့လည်းခင်ဗျားတို့ယုံကြည်ရအောင်ပြောချင်းချောင်းစရာမလိုဘူးခင်ဗျားတို့လည်းကျွန်တော်လည်းကြံသူလည်းမဟုတ်ခင်ဗျားတို့ energy ရော ဘယ်သူမှယန္တုလို့သဘောမထားတာဘူးတော်စားစုကြည့်လိုက်ပါဘယ်သူမှယန္တုလို့သဘောမထားတာကျွန်တော်ရဲ့နိုင်ငံသားတွေနိုင်ငံသားတိုင်းတိုင်းပြီးတော့တန်ဖို့ရှိတယ်အတုံးတဲဘူးလို့လို့တာပေါ့အတုံးတဲတယ်ဆိုတာခဏကနေရာတကြကောင်းတဲ့ဘက်မှာအတုံးတဲဘူးလို့တိုင်းပြည်ဖြတ်တဲ့ထဲမှာသွားပြီးတော့မှခင်ဗျားတို့ကအားထဲနေတော့အမှတ်ရဖြစ်မှာအဲ့ပြန်စဉ်းစားကြဘူးလို့ပဲခင်ဗျားတို့နော်ဤဟိုတွေလည်းအပြည့်မ
ပြဿနာမှာဒီကနေ့နိုင်ငံရေးအပြောင်းလဲပြဿနာမှာနည်းနည်းလက်ဆောင်နေတဲ့ပါဝင်ပြီးတော့မှပြဿနာတွေပူဆွအောင်မလုပ်သင့်ဘူးဆိုတော့ကျွန်တော်လိုက်မှပြောတယ်အချိန်တစ်ချိန်ထည့်ပြောတယ်ဘာကြောင့်လဲဆိုတော့ခင်ဗျားဒီလိုလမ်းမဲ့ဆိုတာသိလို့ပြောတယ်တကယ်ဆိုတော့မြန်မာစကားမှရှိတယ်ကြီးတဲ့အမှုကိုငယ်စေငယ်တဲ့အမှုကိုပပျောက်စေဒီလိုမျိုးရှိတာ တကယ်တကယ်တမ်းကျတော့အခုကပြဿနာတရားကိုကိုယ်ဆုတ်ထွေအောင်မလုပ်သင့်ဘူး။အဲဒီရေဆိုလို့ရှိရင်ဒါအချို့အဖွဲ့တိုင်းကိုမပြောပါဘူး။နာမည်လည်းမထည့်ခြင်းအကုန်လုံးကသိနေတာနော်။ဒါသူတို့ကလည်းသူတို့ရဲ့ဒါကိုကိုကတော့သိတာပါဗျာ။သို့တော်လည်းပဲဒါသူတို့ရဲ့ရင်ထဲမှာစေတနာဘယ်လိုရှိလဲဆိုတာဒါသူတို့ကိုသူတို့ထုတ်ပေါ်ပြတာ။ အဲ့ဒီလိုအနေနဲ့စဉ်းစားရင်တော့လေဒါကအဲဒါသူတို့လောကမှာအလုပ်ပေါ့လေအမှန်တမ်းပြောတော့ဘာသာတမ်မတော်သူတို့ကရန်သူလိုအမြဲသဘောထားတာရန်သူလိုသဘောမထားရဘူးဗျတကယ်တမ်းကျတော့အကုန်လုံးကအဲဒါဟိုအဲ့လိုသဘောထားပြီးတော့မှပြဿနာတွေဖြေရှင်းနေလို့မရအဲ့ဒါဆိုရင်ဒီလိုမျိုးသူထပ်တန်ရိုးတွေအမြဲဖြစ်နေမှာတမ်မတော်ဘာကုန်တယ်တမ်မတော်ကြဆုံမှုအမြဲကြံ့နေတာပေါ့ ပါကုန်တယ်တမတော်ကြဆုံမှုအမြဲကြံ့နေတာပေါ့ရန်သူလိုသဘောထားတဲ့ခါကျတော့ဒီအင်အားစုကြီးပြိုကွဲပြက်စီသွားဖို့အမြဲကြံ့နေတာပေါ့ကြံ့နေတဲ့ခါကျတော့အခုနိုင်ငံရေးပြဿနာပါအုံနာတော့ဒီမရေကနေပြီးတော့မှအဲသူတို့ကြီးရောက်လာတဲ့လူတွေအကုန်လုံးကအင်အားပဲလေအမှန်တမ်းပြောလို့ရှိရင်သူတို့မှအင်အားမရှိတော့အင်အားမရှိတော့တာကအလူအင်ဟောက်ပြောတာတနပြင်းမဲ့လက်ညိုတွေလိုတာဆိုတော့ ဒီဘက်ကပြည်မရရနေပြီးတော့အခုအင်တရီကသူ့ရဲ့အင်အားစုတွေအဲသူတို့အဖွဲ့သူတို့ရဲ့ရောက်လာတဲ့ကတည်းကတော့လူအင်အားတွေရတယ်အဲ့တော့ဒါအခွင့်ကောင်းမယ်လေ။ဘာကြောင့်လဲဆိုတော့ဗမာချင်းချင်းပေးတတ်တာပါဗျာ။အဲ့လိုပြောလို့လည်းမကောင်းဘူးလူမျိုးရေးနဲ့အဲဟိုကပြောတယ်လို့ဖြစ်အောင်။ဆိုတော့ဒါသူတို့လောမအလုပ်ပေါ့လေသူတို့အနေနဲ့စဉ်းစားရင်ပေါ့ ဒါသူတို့ရဲ့ကိုဂျိုးစည်းပွားနဲ့စဉ်းစားရင်တော့အဲ PDF တွေကိုမွေးပြီးတော့မှ PDF တွေကိုအစိအခံပြီးတော့မှအသေးခံခိုင်းပြီးတော့မှအဲဒီလိုမျိုးတိုက်ပွဲတွေဆင်နွှဲနေတာတွေပေါ့ဗမာချင်းချင်းပြန်ချခိုင်းတာအဲဒီဟုတ်ဘာသာအဲ့လိုပြောလဲဆိုတော့ဟိုဥကရိနာတိုက်ပွဲမှာ ไอ้บาเนี่ยตรุบาเนี่ยโหโพสะลงล่ะฮล่ะเกเอ็นยูอ่ะล่ะเกเอ็นเอเรียล่ะมึงโพสะลงโหตอโหชอบโหเนี่ยมาตั้วอีรอนั่นนี่เดี๋ยวมาบีอ่ะเลยนะบีอ่ะบูเลยนะโหจีลุ่นเนี่ยมาตั้วนั่นนี่เดี๋ยวมาดีแม้มาแล้ว PDF ไปอธิการนะไงอ๋อจะก็สิ้นซะเอ้อรู้ตัวอ๋อจนสิ้นซะอ๋อ ဒီဘောလေជីជីလွတ်တဲ့နေရာမှာသွားရောချုံဟိုမြစ်တော်ထဲမှာနော်အဲ့ဒီမြစ်တော်ရဲ့အနေပြီးတော့ဟိုစနိုက်ပါမတရားနဲ့လာမှုသွားပြီးတော့အဲအဲအဲမှာကရင်အင်းကြီးလေးနဲ့ဟိုစလုံးလာပူစလုံးအဲဟိုជីလွတ်တဲ့နေရာမှာသွားနေနေမှာပေါ့အဲဒီအနေပြီးတော့မှစကားပြောစက်တလုံးနဲ့တောင်ပြောမြောက်ပြောပြောပြီးတော့မှတိုက်ပွဲရှင်နေမှာ
Well, pity, I think I know. That's the road to Velo Mavali. By the other, the Roma let the Camarba Martin and Tatibo. The Roma let the machine over again, I got all double. We may really let me see the old Luya Satag only. A Madame King, there we may really let the machine woo. What's an arrogant air was a losing pony, there's a losing canyon, eh? ကရင်လူမျိုးဘုံကြီးတွေအများကြီးပဲအခုကိုဒေသမှာဆိုရင်ဒါဆရာတော်တွေပါကြတော့တော့ဒီဘုံကြီးဝင်တော့ဒီသူတို့ကရင်စစ်သားတဲ့ဘုံရောက်တယ်ဘုံကြီးဝင်ပြီးတော့ဟိုမျိုးဝါစာတင်လိုက်ပို့တာလည်းကရင်စစ်သားမလုပ်ရတော့ဟိုကရင်ယူမဖြစ်တော့အဲသူတို့ကတာသမီနှစ်ယောက်သုံးယောက်ရှိရင်တယောက်ပေးရတယ်ယောက်ကြလေးဆိုလို့ဒါတော့ကျွန်တော်အဖေကျွန်တော်တနေ့ကမေးကြည့်တော့ သူတို့ဘယ်လိုလူခွဲလဲမဟုတ်ရွာရွာရိုရှင်းတာကိုယ်ဆက်သားစုတောင်းတာပေါ့ရွာတွေတည်ဒီနဲ့အဲရွာဘယ်နှစ်ယောက်ပေါ့ဒီရွာဆက်တဲ့ကိုယ်ယူလဲဝင်ရမယ်10ယောက်ဆို10ယောက်ပေါ့အဲအဲ့ဒါနေခွဲတန်းအဲအဲ့လိုမျိုးပြောဟိုငယ်တော့ကြာဘူးတာတော့အဲဒီသာသမီမှယောက်ျားလေး2ယောက်ရှိရင်1ယောက်ကတော့ဆက် กินอยู่แล้วอ่ะเราเปียติโลမျိုးสิตาสุตองน่ะมัดตะดิอะกูจะเอาไอ้นี่ฉันเอาทีเนี่ยไต่หลูนี่แหละสัตว์ตักกုံนี้สัตว์ตักพี่တော့มาโหลำมันสัตว์ตัวนี้เนี่ยแหละกองนอกทุกครั้งนั้นเราทายแน่งานรู้ตะชาแน่งานเนี่ยมาอลุตอลุได้ขนาดจ้ะတော့อํานาญเปียว่ากินอยู่ลงไม่หลูอ่ะไต่ไม่สิอ่ะเอียนเน้อล่ะบ่นี่หลูก็เปียว่ามาอ๋อเอียนเน้อได้ขนาดจ้ะเราอกุโลနိုင်ငံนี้อเปียวเลยเนี่ยดิเบิกก็ประมาณนี้ PDF ดิบ่เอ้อไอ้โหลမျိုးတွင်ล่ะอ่ะไฉ่บ่ถ้าจ๋าจ๋าต้องตัดหาเนาะต้องตัดอ่ะไฉ่ตัวประมาณนี้ดี PDF ดิบ่มนุษย์มันได้นี่น่ะปูซ่าลงในตีได้ก็อย่าตีได้ตายอ่ะกลองลงเสียได้ตัวเสียได้ตัวตีจ้ะพอตัวก็โหไปมาฉုံบုတ်เลยแต่มานี่ภิโรฉี่ลุ่ดได้เนี่ยอ่ะเอ้อหลัวว่าสกายได้มาแล้วไอ้เกียร์ไอ้รู้ว่ารู้ว่าไอ้หลัวว่า ไอ้สกายอ่ะสกายไตเนี่ยมาပြောတာเนาะสกายไอ้ဓမ္မာတွေဘောရပမာတွေကတနက်တွေတက်စင်တွေပမာချင်းတက်ခိုင်းတာသူတို့ကချင်ပြည်နယ်တဲမှာတော့ကျောင်းလေးအကုန်ဖွင့်ရတယ်လေကြီးတဲ့တနက်တာကခုကြာဒီဘက်ကစကိုင်းတိုင်းကပမာများတယ်လေစကိုင်းတိုင်းတဲမှာတော့တွေ့တဲ့တိုင်ကိုင်လေးလက်ချက်တွေ ပါတော့တိုင်းသားတွေလေဒီလူတွေကလေကုန်ပြီမင်းတို့ပမာချင်းတက်ကြအောင်အဲ့ဒီကျွန်တော်လူမျိုးရေးတွေပြောတာတော့မဟုတ်ဒါပေမဲ့အဲ့ဒီတိုင်ဖြစ်နေတာဗျဖြစ်နေတော့စိတ်မကောင်းဘူးပါပဲပြောအဲ EU တွေကြားဆုံးလဲစိတ်မကောင်းဘူးကျွန်တော်ပြောခဲ့သလိုပဲအခု PDF တွေကြားဆုံးလဲတိုင်းနိုင်ငံသားတွေပဲတိုင်းပြည်လောက်ရတယ်တမတော်သားတွေကြားဆုံးလဲဒီတိုင်းပဲပြည်သူတွေအသက်ခံရတာမျိုးအခုကမကောင်းဘူးဘာသာဒါကိုယ်နိုင်ငံသားတွေပဲခုနကတော့ကြာတော့ဒါ เออไอ้หลุပြောတာဗောလေတကယ်တမ်းကျတော့နိုင်ငံသားတစ်ခုလုံးနဲ့ခြုံတော့ပြောရင်ခင်ဗျားတို့အကုန်လုံးသိနေလဲခင်ဗျားတို့ပြင်ပနိုင်ငံကအဲကိုယ်တွေမလူလာတဲ့နိုင်ငံတွေရှိတယ်လေလူမျိုးတွေရှိတယ်ပြောတာဗောခင်ဗျားတို့ခင်ဗျားတို့အကုန်လုံးအချင်းချင်းတတ်ပြီးတော့မှသေချာကြေချာလို့ရှိရင်နောက်ဆုံးဘင်္ဂလီတွေပြောတာဗောဗျာဘင်္ဂလီတွေပြောပြီးတော့မှအောင်ဝဲလက်ခံပါဗောအောင်ဒီအောင်သားတိုက်တောက်စားမှာ ดาเมียวนี่เนี่ยเมียนตับรู้หลุดอ่ะวะบดุอ่ะหวานแท้มาเลยเอ้ยเราก็น้าเลยพูดหลุดเลยเค้าเนี่ยรู้เปลี่ยนบ้านมาย้อมนี่แหละเนี่ยနိုင်ငံมาอลุตะลุษาได้နိုင်ငံသားတွေရောเอออခု PDF ตัวบาร์อกုံลงบ่เปียเนาะที่ตายินดาตะนักกันอภิสิอีโอတွေရောบ่บาเจ้าเลยสรเราတို့ရဲ့ညီမချက်ပန်းနိုင်ကတိုင်းပြည်တည်ငြိမ်အေးချမ်းဖို့ဖွံ့ဖြိုးတိုးတက်ဖို့ပြည်သူတွေအေးချမ်းရကအားလုံးကဒီစေတနာပါပဲခင်ဗျားတို့အားလုံး ကျွန်တော်ပြောသလိုပဲဒီလမ်းကြောင်းကိုရောက်ဖို့ကဒီပန်းနိုင်ရောက်ဖို့ကလမ်းကြောင်းကြီးအများကြီးအများကြီးမှကိုရွေးကြတဲ့လမ်းကြောင်းကပြည်သူတွေအပိတ်စင်နေတဲ့လမ်းကြောင်းပြည်သူတွေဒုက္ခမရောက်တဲ့လမ်းကြောင်းဘေးမတွေ့တဲ့လမ်းကြောင်းကိုကိုယ်တိုင်လည်းအဲ့ဒါမျိုးဒုက္ခမရောက်တဲ့လမ်းကြောင်းဒီလမ်းကြောင်းကိုသွားတာကောင်းတာပေါ့မမှုဆိုလို့ရှိရင်ပန်းနိုင်ရောက်မရောက်တော့မသိဘူးအကုန်လုံးတကောင်ပ
နော်အဲ့တော့ပြန်လေပြီးတော့မှသုံးသကြပါဗျာ PDF လေးလည်းပြန်သုံးသဒီခုနိုင်ငံတော်ကလည်းအလင်းဝင်တာတို့ဘာလို့ဆက်သွယ်ဖြစ်ဖို့ပြန်လာကြတာတို့ဘာလို့လက်ခံနေတဲ့ကြိုးစည်းစခန်းဆက်သွယ်ဖို့ဒါမျိုးတွေရှိတာပဲနော်နောက်ဆုံးတော့ခင်ဗျားတို့ဝတ်လေဟာလို့ပဲပြောရမှာပေါ့အခုဒုက္ခရောက်နေတဲ့လူတွေတိုင်းပြည်ကိုလည်းဒီလိုမျိုးတိုင်းပြည်ကဝတ်လေနေတာလားတော့မသိဘူးပါလောက်ခဲ့လည်းမသိဘူးတိုင်းပြည်ကလည်းအဲ့လိုမျိုးဖြစ်နေတယ်အဲ့တော့အကုန်လုံးဒီဒုက္ခတွေကြည်ပြောင်းစေခြင်းနဲ့ကျွန်တော်ကတော့လေကြည်ပြောင်းစေခြင်းနဲ့အတွက်အဲဒီအကုန်လုံးပေါ့ PDF တွေရော EEO တွေရောပြန်ပါမှရှိတဲ့နိုင်ငံသားတွေရောကိုတိုင်းပြည်တည်ငြိမ်အေးချမ်းရေးနဲ့ပြည်သူတွေဒီနိုင်ငံထဲမှာကြံခဲ့တဲ့ပြည်သူတွေအေးချမ်းနဲ့ဒုက္ခဒုက္ခတွေမရောက်အောင်ငါတို့ဘယ်လမ်းကိုရွေးတင်ရလဲဆိုတာလေပြန်စဉ်းစားကြအစီအစဉ်နဲ့ခင်ဗျားတို့တခုတော့ပြောလို့ရတာပေါ့ဗျာကျွန်တော်အမင်းတို့အပားတွေမင်းတို့ဘာဖြစ်စ်သားတွေဟာပြည်သူတွေညှင်းဆဲတက်ပြတ်နေတယ်ဆိုတာမျိုးခင်ဗျားတို့ကျွန်တော်ပြောလို့ရတာပေါ့အဲ့တော့ကျွန်တော်လည်းအဲ့ဒါအဖြေကသိမရှိတခုပဲရှိတယ်ဘာလဲဆိုတော့ဒီနေအေးချမ်းနေတဲ့နိုင်ငံရဲ့မြေသီးနေရာတွေမဆိုစစ်သားတွေကခင်ဗျားတို့ကျွန်တော်တို့ပြည်သူတွေကိုလှည့်ထောင်မကြည့်ဘူးချိန်ထဲတော့မသိဘူးဒုက္ခပြီးလို့မပြောနဲ့ဒုက္ခပြီးလို့မပြောနဲ့เนาะခင်ဗျားတို့ပြည်သူတွေကိုလှည့်ထောင်မကြည့်ဘူးချိန်ထဲမှန်းတော့မသိဘူးသူလောက်နဲ့သူရှောက်နေတာဒုက္ခပြီးလို့မပြောနဲ့ဘာကြောင့်လဲဆိုတော့တမတော်သားတွေစစ်သားတွေပြည်သူတွေဒုက္ခပြီးနေဆိုအခုကျွန်တော်တို့ဘယ်လိုနေမှာလဲတိုင်းကြီးထဲမှာခင်ဗျားပြည်သူတွေအများကြီးရှိနေတယ်သူတို့ဘာလို့ဒုက္ခမရောက်လဲတမတော်ထင်ကြုတ်တာတဲ့နေရာတွေတနိုင်ငံလုံးဟုတ်လားအဲ့ဒီနေရာတွေမှာဘာလို့ဒုက္ခမရောက်လဲပြည်သူတွေပြည်သူတွေဒုက္ခပေးနေတဲ့စစ်တပ်ဆိုလို့ရှိရင်ကျွန်တော်တို့အခုဘာလို့ဒုက္ခမရောက်လဲကလေးတွေအခုဘာလို့ကြောင်တက်နေလဲကြောင်တက်လို့ရမလားတက္ကသိုလ်တွေဖွင့်နေတယ်တက်လို့ရမလားပြည်သူဒုက္ခပေးနေတဲ့စစ်တပ်ဆိုရင်ပြောတာ။လက်ကျုံလို့တစ်ခုပြောဦးမယ်။မူဗီလေးတစ်ခုကြည့်ရတယ်။အဲ့တော့နိုင်ငံတကာကဟိုဥသာပေါ့အမေရိကန်တို့ဘာတို့ကဖြစ်မှာပါဗျာ။ခင်ဗျားတို့အာကိုနေတဲ့အဖြူကောင်တွေပေါ့။ဖြူကောင်တွေကဒီခင်ဗျားတို့ PDF တွေလားဒီ EU တွေလားမသိဘူး။မူဗီခင်ဗျားတို့လည်းကြည့်ရမှာပါ။အဲညေဘဝင်းဟိုသူပုံနဲ့ဆွဲထားတဲ့အဲ့မှာဒါရန်သူစခန်းတို့ဘာတို့ Guide ဘက်နဲ့ဘလောက်ဝေးတယ်တော့ညာတော့အဖယ်အဖွဲ့ A အဖွဲ့ group 1ဘယ်ကနေတက်ဘယ်နိုင်ဝတ်ကြံဘယ်တော့အဲ့လိုမျိုးပဲပေါ့အဲ့လိုမျိုးသူသင်နေတာပေါ့ဗျာသင်နေတဲ့အချိန်မှာသူပြောတဲ့စကားရောအဲ့ဒီမှာအဲ့ဒီစကားလေးမှာခင်ဗျားတို့ပြန်နားထောင်ကြည့်လေအဲ့ညာသူစကားကိုဘလို့ပုံမရပြီးတော့မှချင်းကပ်ပြီးတော့မှသိတယ်ပေါ့လားအဓက်ပုံဘလို့ရယူသွားတဲ့အယူချင်းအောင်ဆောင်ပြီးတော့မှညာသူစကားကိုအရက်ဝတ်နဲ့အဲ့ဒါယူရင်းအောင်ဆောင်ရင်တော့မှအာဓာတ်ပုံဘလို့ရယူသွားတာတော့အဲ့လူပြောပြတာလေချမ်းပြင်းတယ်တော့ဘာလို့လဲမှာအဲ့ဒါပဲပြောချင်တာကခုနကအမဲရောက်နေနေမှာအမဲရောက်နေနေမှာဘယ်သူမှခင်ဗျာအကောလုံးအကျံသူဖြစ်နိုင်တယ်အဲ့ဒါခင်ဗျာအဲ့ဒီဗီဒီယိုဟိုအဲ့ဒီမူဗီကိုကြည့်ရတဲ့လူတွေအဲ့ဒီမှာခင်ဗျားတို့ပြန်သုံးသပ်ဒါသူပြောရတဲ့စကားကျွန်တော်ပြောတဲ့စကားမဟုတ်ဘူးခင်ဗျားအဲ့နိုင်ငံသားပြောတာကိုတရားဝါဘာသာပြန်ပေးနေတယ်ရှမ်းပြည်နယ်ထဲမှာအဲ့ဒီစခန်းတစ်ခုကိုဓာတ်ပုံရိုက်ခြင်းတော့ဒီတိုင်းတရားလူစင်ဟိုကစစ်သားဖမ်းမှာပေါ့ပြစ်တတ်မှာပေါ့ဒီလိုမျိုးပေါ့အဲ့ဒါကို तू ကအရတာဝတ်စုံနဲ့ဘလို့ယူခြင်းအောင်ဆောင်ပြီးတော့မှအဲ့လိုလားမသိဘူး तू ကနောက်တော့ကစီးသေးတယ် तू ကအရဝတ်လဲပြီးတော့မှအဲဒီနွေးကြမ်းတည့်ပြီးတော့မှအာစစ်ကြောင်းလာတော့အာဒီနွေးတောက်ပါညာဒီလိုမျိုးပေါင်းတော့ပါပြစ်တယ်ညာပြတယ်။အော်အဲဟုတ်တယ်။အဲဘီလိုစင်းရေဟိုသူဘာလဲကားလေးပါမမြင်ဘူးဒိုးစားလေးပါမမြင်ဘူးဆိုပြီးတော့မှအမြင်ဘူးချင်းတယ်တို့ပါတို့ဆိုတော့စစ်သားလည်းအယုံသွင်းတာပေါ့။အယုံသွင်းပြီးတော့မှအ
ตั้วปะล่ะตั้วปะแล้วจริงมาตัวปลายเนี่ยมาสุดแล้วเป็นมาไอ้มาเกมราท้าพี่แล้วไอ้น่ะนี่ไปใช้แค่น่ะวะเนี่ยเจอจริงน่ะก็ยันทุเนี่ยมีมาอกอลงอ่ะยันทุขึ้นไหนเนี่ยยันทุขึ้นไหนเนี่ยด้วยไอ้ลูกเนี่ยมีมิ้วมาเหรอเค้าเนี่ยรู้มาอยู่ตาแล้วลูกเนี่ยทุกข์ยากมาไอ้น่ะก็ปิดอยู่หนีได้นี่ล่ะมะโหเส้นเมียเปลี่ยนมาเส้นเมียเปลี่ยนมาคุณน่ะอเมยเอาเนี่ยมีไปเปล่า အကောလောရံသူဖြစ်နိုင်တဲ့အတွက်အခမ်းမတည့်ရင်တော့ခင်ဗျားတို့စစ်စစ်မေးမြန်းတာလည်းရှိမှာမတည့်တော့ခင်ဗျားတို့ရံသူဖြစ်နိုင်တာအဲ့ဒီလူပြောတဲ့စကားနဲ့ပြောတာနိုင်ငံသားပြောတာတော့ခင်ဗျားတို့ပြန်နာတော့ကြည့်နော်အဲ့တော့စစ်သားကညီကိုညင်းနေသေးတယ်ဆိုတာမရှိဘူးခင်ဗျားတို့အခုအေးချမ်းနေတဲ့အဖြူရောက်နေပြီပေါ့ဗျာနော်အဲ့လိုသာညင်းနေတယ်ကျွန်တော်တို့ဘယ်လိုနေမလဲဒါမျိုးခင်ဗျားတို့စဉ်း
ပါတော့လို့ဆိုတော့အကျန်သူကလည်းသူကအရတရားဆောင်ပြီးတော့မှလှုပ်ရှားတာတွေရှိတယ်ခင်ဗျားတို့အဲ့မှာတတ်သေးတွေရှိတယ်ခင်ဗျားတို့အဲ့ဒီကောင်ပြောတယ်အဲ့ဒီနိုင်ငံညာသားပြောတဲ့ဥပမာတွေနဲ့သူပြောသားတွေအဲ့ဒီမှာရှိတယ်ခင်ဗျားတို့ဒါတကယ်အဖြစ်တည်းတွေပြောရတာပြောရတော့ကြာပါရဲ့အဲ့တော့ပြည်သူတွေအားလုံးဝါဇိန်းကြီးကြအားလုံးအေဂျင့်ညာပါစေဘီကင်းညာပါစေကျွန်တော်တို့တိုင်းပြည်လည်းအများအေဂ
ဤသူတွေအေးချမ်းဖို့ဆိုတာကအခုဆုတောင်းနေုံနဲ့တော့မပြီးဘောဗျာငါတို့ဘာတွေလွယ်နေလဲဘာတွေမှားနေလဲဘာတွေကမလုပ်သင့်ဘူးဘာတွေကလုပ်သင့်လဲစသဖြင့်ပေါ့ဒါလူတိုင်းလူတိုင်းမှာဝါစင်းကြီးဗျာအားလုံးဒီဘက်မှာရောက်နေတဲ့လူတွေရောပြည်တွင်းမှာရှိနေတဲ့လူတွေရော PDF ရော EU တွေရောကျွန်တော်တို့လည်းပါတော့ဗျာအကုန်လုံးပေါ့စဉ်းစားတိုင်းပြည်ပေါ်မှာတကယ်စေတနာရှိတဲ့တိုင်းပြည်ကိုချစ်တဲ့ဤသူတွေကိုတကယ်အေးချမ်းဖြစ်စေချင်တယ်ဆိုရင်တော့အဲကိုသွားနေတဲ့လမ်းကိုရှောက်နေတဲ့လမ်းဟာတခြားလမ်းတွေကိုများရွေးလို့ရမလားဆိုတာမျိုးပြန်စဉ်းစားသင့်တယ်လို့ပြောကြရင်းနဲ့ပဲเนาะ